မင်္ဂလာပါရှင် Magic School Official Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ရှင်။ပရာလောကဖြစ်ရစံကျယ်ဝိထုဇလံလေးတွေကိုထားလွှင့်တင်ဆက်ပေးလျက်ရှိနေရမှာဒီကနေ့မှဆိုရင်တော့ပရိသတ်ကြီးကနှစ်တရာကျင်းသားဆိုတဲ့ဇလံလေးကိုနားဆင်ရမှာဖြစ်ပါတယ်။ဇလံလေးကိုတော့ကျမဖြူကဖတ်ပြပေးသွားပါမယ်။ဒီနေ့သုံးပန်လာရွာတွင်ဖျားတေရန်ပနတ်ချမီကာလာသားများမှာမြေတူးမြေတဲတကယ်သူကြည်ရွာသူဖြူဖြူကာလာသမီးများကလည်းတတတအားတဖက်တလန်းမှကူညီအားဖြည့်ကြပါတယ်။ထို့ထဲမှာတကြီးဦးငွေဆောင်ကအတက်ကြွဆုံး။ဒီရွာကြီးကရှေးရင်ကလေးကရှိခဲ့သောရွာကြီးဟုလူတိုင်းကပြောကြပါတယ်။ရွာနဲ့ပတ်သက်၍လည်းတတောင်းတညပုံမြင်တွေအများကြီးရှိတယ်။ဦးငွေဆောင်မှာအသက်50နာနေတော့လေအသားဖြူဖြူအရမ်းမြင့်မြင့်နဲ့ခံတုံးတန်တုံးလူယူကြီးဆိုလည်းမမှားပါ။မစုံလို့လူဖြူစီဖြစ်နေတာတော့မဟုတ်ပါ။စုံတော့စုံနေတူဒီတော်သားမို့သူကိုယ်တိုင်ကစိတ်မပါသေးတိုင်းမိပါစကားနားထောင်ကအိမ်အောင်ပြုရန်ကြိမ်ကြိမ်ကြိုးစားပူတယ်ဒါပေမဲ့သူနဲ့ပတ်သက်သမျှတော့သူတို့သမီးလောင်းများမှာအကြောင်းအမျိုးမျိုးကြောင့်တိတ်ဆုံးသူတွေနဲ့တချို့ဆိုယူသွားကြတယ်နောက်တော့သူဟာလူချမ်းတယောက်ဖြစ်ပြီးဘဲသမီးရှင်ကမှမဆက်ဟဲ့ရတော့ပြီဦးငွေဆောင်ဤမိပါဖြစ်သူဦးငွေရှင်နဲ့ဒေါခင်ဆောင်တို့မှပစ္စည်းဥစ္စာလေကိုလုံးတားကြောတားလာတရမွေးထားပါတော့လေတားဖြစ်သူ၏အတိတ်ကံကြောင့်ရွှေရည်မလာမကိုရတမအေးရှာပဲတားစိတ်နှစ်ပင်ရှေးစိတ်နောက်စိတ်ကွယ်လွန်သွားခဲ့ကြပါတယ်အခုတော့ဦးမီဆောင်မှာသူ၏တပည့်လေးများနဲ့နေထိုင်နေတယ်လွန်ခဲ့သော3လခန့်ကဦးမီဆောင်၏နေအိမ်သို့သူတော်စင်တစ်ပါးရောက်လာခဲ့ပါတယ်သူတော်စင်ကြီးမှာမုန်းစိတ်ကျင်ဆွဲတွင်နဲ့အသက်ရွယ်ကြီးရင်လာသောပုံစံရှိတော်လေစူရှာတောက်ပါသောမြေဝန်းနှင့်ဖြက်လက်သောအမူအရာကသူတော်စင်ကြီး၏တီလာနှင့်တမာရီကိုဖော်ပြနေလေတယ်။သူတော်စင်ကြီးကသူ့ဘဝအတိတ်ကံနဲ့ပတ်သက်၍တစုံတစဟောကြားလာခဲ့တယ်။လူလေးအနေနဲ့အခုဘဝမဟုတ်ဘူး။အရင်ဘဝတွေကလေးကအင်အားထူထောင်ဖို့ကံရပါမလာခဲ့ဘူး။အခုလိုစူပါတဲ့ကံကြမ္မာကိုခံစားလာရတာဘဝတရားရှိတော်မယ်။တပည့်တော်ရဲ့အတိတ်ဘဝကိုသူတော်စင်ကြီးအနေနဲ့ပြောခွင့်ရှိမယ်ဆိုရင်သိချင်ပါတယ်ခင်ဗျာပြောဖို့မလိုဘူးလူလေးလူလေးရဲ့အတိတ်ဘဝကိုလူလေးကိုယ်တိုင်မြင်လာလိမ့်မယ်လူလေးဘာမှလိုက်လို့ဆရာမလိုဘူးသူ့ချိန်နဲ့သူဖြစ်လာပါလိမ့်မယ်လူလေးရဲ့ဘဝကမဖြောင်ဖြူးတော့ပါဘူးဒါကြောင့်ကံကြမ္မာအလိတ်အပြောင်းနဲ့လောကဓာတ်ကိုကြံ့ကြံ့ခံဖို့တရားဘဝနာတွေအားထုတ်ပါကောင်းမှုကုသိုလ်တွေများများလုပ်ပါလူလေးမှလုံလုံဝိနည်းတွေကိုမြတ်တာဖို့အများဝေပါလူလေးလို့တော့မြောက်အောင်လူလေးတယောက်တည်းတော့မဟုတ်ဘူးဆိုတာမှတ်သားထားပါသူတော်စင်ကြီးမှမှကြားပြီးတဲ့ညအိမ်ရန်ပိန့်ဖိတ်တော့လေညနဲ့တကောင်ကြီးမှပင်ပျောက်ကွယ်သွားပါတယ်အခုဆိုရင်ငါးနှစ်တင်တင်ပြည့်ပြီသူပြုခဲ့သောကုသိုလ်ကောင်းမှုတို့မှာဤသုံးပန်သားရွာမှာလက်ညှိုးထိုးမလွှဲအောင်ရှိပြီဦးငွေဆောင်မှာလွန်ခဲ့သောအတိတ်စီအာယုံလွင်ပြောနေစဉ်တကြီးလာပါအောင်ပြုဘာကြီးလဲမသိဘူးမြေချင်းတူးနေရမှာကျွန်းဒီတို့ဤအော်တန်းကြောင့်အတွေးစပြတ်တောက်သွားရ၏။ဦးငွေကြောင့်မှရွာသားများဝိုင်းအောင်နေသောမြေချင်းစီတို့တွားရောက်ငုံကြရ။ဟင်။တတားလိုလိုတောင်စွန်းတစ်ခုကိုတွေ့ရတယ်။သူတပည့်ကျွန်းဒီကဘလို့လဲတကြီးဆက်တူးရမလား။ဖျားပရဝင်နဲ့ပါနေတော့ဆက်တူးရမှာပေါ့။ဖျားတင်တာကြောင့်အဆောက်ရှောက်တွေကရွှေတတားကြီးပေးတယ်ထင်တယ်။ကဲဆက်တူးကြတာပေါ့။ဒီတခါတော့တကြီးပါကတောင်းကြိုက်လိုက်ပြီးမြေတူးရံပေါက်ချုံးကိုကင်လိုက်ပါတယ်။ရွာသူရွာသားများမှာဝိုင်းအောင်ကြည့်နေရင်စိတ်လှုပ်ရှားနေကြတယ်။တယွင်းတွေနဲ့ပုံဖော်လာသောထုပစ္စည်းမှာတတပုံစံမဟုတ်ပဲကြောက်တလားကြီးပုံစံဖြစ်လာရ။မောတာကြောင့်ရောစိတ်လှုပ်ရှားတာကြောင့်မှအတီးတီးချွေးပြန်လာကြပါတယ်။တချို့တွေးကြောင်သောကာလာသားတွေကကျင်းနှခန်းပေါ်ရောက်သွားကြပြီ။တကယ်တမ်းရုပ်လုံးပေါ်လာသောပစ္စည်းမှာတတတစ်ခုမဟုတ်ပဲကြောက်တလားကြီးဖြစ်နေတာမို့ဘာကြီးလဲမသိဘူးဖွင့်ကြီးမသိမယ်။ရွာသားတချို့ကလည်းဟုတ်တယ်ဗျ။ကျောက်တလားကြီးကတတော်ကြီးတယ်။အဖုံးကအမြင့်တထွာလောက်ရှိတယ်။ဒါရင်းဆိုတော့ရွာသားကဘလူဟာရီကဒီနေရာမှာစီကံမရှိလာမြုပ်တာပါလေ။ဒီနေရာတင်းချိုင်းလို့လည်းမကြားဘူးပါဘူး။ဒါရင်းပါစံမတန်းရဘူးကွာ။ဒီနေရာရှိခဲ့တဲ့ရှိခဲ့တာ။ဘယ်နေရာပါရှိတယ်ဆိုတာသိနိုင်ပါမလားကွာ။တကြီးငေါလိုက်တော့မှဒါရင်းငြိမ်ကြတော့တော့လေ။သူရဲ့စကားကိုထောက်ခံတမမရှိတာမို့မကြည်နလာပြီ။နယကကြီးဥတင်အောင်ကကဲ
အဖုံးဖွင့်ရအောင်လေးတော်အတော်လေးမယ်ဂယုတဆိုင်ဖွင့်ကြဖျားပနဲ့ရိုက်ရမှာကြောက်တလားကြီးထွက်လာသည်ဆိုသောတဲ့ရင်ကတရွာလုံးတခဏချင်းပြန့်နှံ့သွားတာမို့လာရောက်ကြီးရှုသူများဝိုင်းအောင်သွားလေတော့သည်။တာရင်ကျွဲ့နီတို့အပါဝင်ကာလာသားဆယ်ယောက်မှကျင်းထဲတွင်နေရာယူလိုက်တယ်။တကြီးက"ကဲတစ်နှစ်သုံးတပြိုင်တည်းမှမယ်နော်။လူဆယ်ယောက်နဲ့မရတော့ဘူး။ကဲခွေးဘူးတို့ဖွဲ့စင်ရက်မနေနဲ့။နေရကကြီးပြောမှခွေးဘူးတို့ဖွဲ့လေကျင်းပေါ်ရောက်သွားတော့မနေတာတော့ပဲပြန်ဆင်းလိုက်ရတော့တယ်။ကဲမားကြမယ်။တိနိသောတလားအဖုံးအားစာမတင်နေကြည်လင်နေသောကောင်းကင်မှာချက်ချင်းမိုင်းညူလာပြီးလျှက်စည်းများလက်လာပါတယ်တလားအဖုံးမှာလူ15ယောက်အားကြောင့်တကြွတူအတန်ဖြင့်ရွေလျားလာတယ်ပထမဆုံးခြေထောက်မှာအယိုးစုကိုလမ်းမြင်ရတယ်တာရင်မှာတလားအောက်ခြေဘက်တွင်နေရာယူထားလေတယ်ထို့စဉ်အောက်ခြေဘက်သာကြံသေးသောတလားအဖုံးမှာတာတင်ဘက်စောင်းကြလာတော့တာရင်ပေကရွာသားနေရာမှာလွတ်သွားတော့လေတာရင်ရဲ့ခြေထောက်တစ်ဖက်မှာတလားဖုံးအောင်ရောက်နေတော့တယ်။အာကဲကြပါအောင်။ကျင်းထဲမှာလူများမှာတလားတဲ့အရင်မကြည့်အောင်တလားဖုံးအောင်မှာတာရင်ကိုခက်ခဲပင်ပန်းစွာဆွဲထုတ်ဖို့အရင်ကြိုးစားရတော့တယ်။တာရင်ကိုဆွဲထုတ်နိုင်တော့လေခြေထောက်တစ်ချောင်းမှာတွင်တွင်ကျိုးသွားလေတော့တယ်။တာရင်အားမြုပ်စေးရုံသို့ပို့ရန်နွားလေးတစ်စီစီစဉ်ပြီးတည်နေတလားထဲမှာရုပ်အလောင်းကိုကြည့်လိုက်ရမင်းကလေးတယောက်ဖြစ်ကြောင်းခံမှန်းရပါတယ်။အဝိစားတွေအရင်ရှိခိကမင်းသမီးများဝတ်စားတယ်လို့ဝတ်ဆင်ထားလေတယ်။ထူးဆန်းသည့်မှာတခြားနေရာအလုံးအယိုးစုဖြစ်နေတော့လဲမျက်စိနှလုံးမှာတက်ရှိထင်ရှားကဲ့သို့စိမ့်တောက်နေကြပါတယ်။ကျွန်းဒီကတကြီးအလောင်းကောင်ကြီးကိုကြည့်ရလား။တမျိုးကြီးပဲမျက်လုံးကစိမ့်တောက်နေပြီးတော့အညိုတကြီးကြည့်နေတယ်လို့ပဲ။တကြီးဦးငွေဆောင်မှာကျွန်းဒီပြောတော့အလောင်းကောင်ကြီးမျက်လုံးကိုကြည့်လိုက်ရာရင်ဘတ်ထဲတွင်ဆူးရှာသောဝေဒနာတစ်ခုခံစားလိုက်ရပါတယ်။ထိုစင်မှာလေပြင်းများတိုက်ခတ်ကလေရောမိုးပါပြင်းထန်လာလေတော့သည်လျှက်စည်းလက်ပြီးမိုးချိန်တံများမှလည်းကြောက်ခမန်းလီလီပင်လျှက်စည်းလက်လိုက်တိုင်းအလောင်းကောင်၏ခန္ဓာကိုယ်မှာရွှေငွေကြောက်တံပရံများလိုသည်ဝင်းကနေလက်ကနေရွာသားတွေပြန်ကုန်ကြတော့ကျင်းထဲမှာတလားဖုံးများသာကြံခဲ့တော့တယ်တကြီးပြန်ရတော့မယ်ဗျမိုးတွေအရန်ချိန်နေပြီမိုးတံလေးတံနဲ့အော်ပြောရတာလေချောင်းပင်နာလာတယ်ခွေးဘူးတို့၅ယောက်စုမှာအလောင်းကောင်ရဲ့ကိုယ်ပေါ်မှာကြောက်တံပရံများကိုကြည့်ရင်မျက်စိများမှာလောဘရောင်တောင့်နေကြတယ်။မိုးချိန်လေဒီဖုံးကိုပြန်ဖုံးမှဖြစ်မယ်ကွာ။တကြီးကကောင်းမစွာပြော၍တလားအဖုံးကိုပြန်မစေတာ။မိုးချိုပစ်ချလိုက်ရာမဝေးသောအကွာဝေးမှုထုံကျင်သွားတယ်လို့ခံစားလိုက်ရတယ်။တကြီးဦးမေဆောင်မှာသူကောင်းမနေရင်အားလုံးအနေရရှိတာမို့ဂဲအားလုံးပြန်ကြမယ်။ညနေမိုးစင်မှပြန်လာကြမယ်။တကြီးပြောသောစကားကြောင့်ကျွန်းဒီမှာကျင်းမော်ပထမဆုံးဖတ်တက်လိုက်ပါတယ်။မိုးကပုံရွေးပင်တဲထန်စွာရွာချလာတယ်။တကြီးမှာအိမ်ရောက်တဲ့အချိန်ကြောက်တလားနဲ့အလောင်းကောင်စီစိတ်ယောင်နေတယ်။ဒါရင်တလားဖုံးဖိတာအလောင်းကောင်ရဲ့ပယောကကြောင့်လား။တိုက်တိုက်ဆိုင်ဆိုင်ဖြစ်သွားတာလား။ကျွန်းဒီပြောတာတော့အလောင်းကောင်ရဲ့မျက်လုံးကအညိုးနဲ့ကြည့်နေတယ်လို့ပဲတဲ့။သူကြည့်တာတော့တနာစရာလို့မြင်နေ။ညနေလောင်ရောက်တော့မိုးကစဲစားပြူလာတယ်။ညနေရောက်တော့ထိုနေရာတွင်လူများပြန်လဲစုဝေးလာကြတယ်။တလားအဖုံးအားဘလူပင်ပြန်ဖုံးတော်လဲမရတာမို့ညာအိတ်ဆောင်ရန်ကာလာသားလူငယ်များထဲမှရွေးချယ်လိုက်ပါတယ်။ခွေးဘူးတို့အဖွဲမှအတက်ကြွဆုံးကျန်လူများကတော့တဲ့စောင့်ကြင်မရတာမို့ခွေးဘူးတို့အဖွဲမှ၅ယောက်နဲ့တတိကောင်းသောလူငယ်၃ယောက်ကိုခေါ်လိုက်ပါတယ်။မနေ့ပြန်အစည်းအဝေးကျင်းပါပြီ။ထိုအလောင်းကောင်အားဘလူလုံးတဲ့နဲ့ဆိုတာတိုင်ပင်ရမည်။ဦးငွေဆောင်မှအဆောင်ကြတော့ကင်းသမားများလှဲ့လေကြည့်ရှုစစ်စစ်လိုက်တယ်။ဒီကောင်တွေကင်းဆောင်ဖို့ခေါ်ထားတာအိတ်ဖို့ခေါ်ထားတာကြာနေတာပဲ။အားလုံးကလတိကလမောအိတ်နေကြတယ်။နူးနူးကြကြဆိုလို့သူတယောက်ပဲ။ကောင်းကင်မှာတော့ကြေးတမုံနှမုံလင်းလို့နေပါတယ်။သူစဉ်းစားရင်တလားနာကိုကလိုက်တယ်။မျက်စိထဲမှာအယိုးစုအစားလပချောမောတဲ့မိမ့်မပြူတယောက်အတွင်ကိုမြင်လိုက်ရပါတယ်။မိမ့်မပြူမှာလဲလျောင်းနေရမှာသူ့ဘက်မျက်နှာမူပြီးတဖြည်းဖြည်းလှဲ့လာတယ်။မောင်ကြီးရုတ်တရက်ခေါ်လိုက်တာမို့သူ့ရဲ့နဘေးပြီးလိုက်ကြည့်လိုက်မိရာသူ့ကိုခေါ်တာလားမောင်ကြီးမေတင်ကိုမမှတ်မိဘူးလားဟင်မေတင်လေပြပြဆွဆူလက်ကမ်းပေးလာတာမို့အယောင်ယောင်အမားမားလမ်းကင်လိုက်ရာသူ့မလက်ကိုဆွဲလိုက်တဲ့နဲ့အသက်90ရွယ်ဦးငွေဆောင်အွှေမှာအခုပုံစံနဲ့ဆက်ဆက်မှုရှိတော့
ငယ်ရွယ်နှုတ်ပြူသောရှေးခေတ်အဝတ်အစားများနဲ့ကုတ်ကုတ်ကူပြန်မြင်လိုက်ရပါတယ်။တယောက်တည်းတော့မဟုတ်အလုံးတရာနန်းဆန်ချော်မော်သောကောင်မလေးတယောက်နဲ့မောင်ကြီးမေတင်တို့ရှိရင်ဘလို့တွေးထားတာလဲဟင်ရှင်မောင်းရပါလားနှမရဲ့ရွာနေရွာအာဂါတာအညိုးတွေချမှာမောင်ကြီးတို့အချစ်ကမိစားပင်ဖြစ်ရမှာလားကွယ်မေတင်ကပင့်တက်လေးကိုရှိုက်ပြီးငွေဆောင်ရဲ့ပခုံးထက်မိလာလေတယ်။သုံးပန်လာရွာဆိုတာတကယ်တော့တရွာတည်းပါရွာတောင်ပံမြောက်ဖက်စိတ်ဝမ်းကွင်းရမှာတကြီးနှစ်ယောက်ဖြစ်သွားရပါတယ်။တကြီးနှစ်ယောက်မှလည်းငငယ်ကကျောင်းတော်ကရန်စားကြောင်ကြီးလာတော့လဲမတည့်သည့်အပြင်အာဂါတာတွေပူများလာခဲ့တယ်။ရွာမြောက်ဖက်ချမ်းကလူတွေကရွာတောင်ပိုင်းမသွားရ။ရွာတောင်ပံချမ်းကလူတွေကရွာမြောက်ပိုင်းမသွားရ။စသဖြင့်တင်းမာလာခဲ့တယ်။တနေ့မဲတင်နဲ့ငွေဆောင်တို့နှုတ်ချစ်ကြိုက်တာနဲ့နှစ်ဖက်မိဘများတည်သွားရရမ်းပုံမိကြတော့တယ်။အညိုကြည့်ပြီးစိတ်ကြည်သောမိဘများမှာငွေဆောင်အားပိတ်လောင်ထားသလိုမဲတင်မှလည်းအိမ်ထဲပြင်မထွက်ရအမိန့်ချခံလိုက်ရတော့တယ်။ဒါကိုမကြည့်ရတော့အိမ်တော်တင်ကငွေဆောင်အားတစ်စိတ်လွတ်ပြေးလိုက်တော့တယ်။ညသည်တိတ်ဆိတ်လိုနေပါတယ်။ကောင်းကင်မှလည်းကြင်ရောက်တာမရှိ။ထို့စဉ်လူတစ်ယောက်သည်အမောင်ကိုအားပြုကမဲတင်၏အိမ်နာချင်းကပ်လာလေတယ်။အိမ်ကခြေတန်းရှိအိမ်မို့မဲတင်အခန်းရှိရောက်တော့ပဒင်းမောက်ကိုကြောက်စီရခဲနဲ့လမ်းပြလိုက်ရာပဒင်းတကားပွင့်လာပါတယ်။မဲမဲအရေးကမဲတင်ထင်တယ်။မဲတင်ကဆောင်းပိုင်းအားပဒင်းတကားမှာခြားကတွေ့ဆင်းလာပါတယ်။ငွေဆောင်ကရှော့ဆင်းလာတော့မဲတင်ကိုလမ်းပွင့်လိုက်ရာမောင်ကြီးမဲတင်တို့ဘယ်သွားကြမလဲ။မဲတင်ကိုရန်ညွအကာတာတွေနဲ့ဝေးတဲ့ဒီနေရာနဲ့အဝေးဆုံးကိုခေါ်သွားမယ်။အခုမဲတင်ဘွားကိုမောင်ကြီးပိုင်သွားပြီ။မောင်စည်းကုန်ရမေတင်လိုက်ပါမယ်။ထို့စဉ်အိမ်တစ်ဆောင်လုံးမိတော်များထင်းလိုင်းသွားပါတယ်။ရက်လိုက်စမ်းမောင်ကြီးဘလို့လုပ်မလဲအဘောက်မေတင်ကြောက်တယ်။ပြေးရအောင်မေတင်။တို့ချစ်တို့နှစ်ဦးရှေ့ကပြေးတကြီးနဲ့အဖွဲကနောက်ကလိုက်နဲ့ညမောင်မောင်မှသွေးပြက်ဖွဲရကောင်းလို့နေပါတယ်။မေတင်အပတောင်ပိုင်းရွာတကြီးဥရွှေပါမှာမြားတန်အား၆လန့်ရုံပြစ်လိုက်ရာငွေဆောင်ဤနှလုံးသားတက်တဲကိုစိုက်ဝင်သွားလေတော့တယ်။မောင်ကြီးမဲတင်အော်တန်ကအမောင်တို့ကိုဖောက်ထွက်သွားလေတယ်။မြောက်ဖက်ရွာငွေဆောင်ရဲ့အဘဥပန်းဆောင်မှလည်းငွေဆောင်ပျောက်သွားတည်နေလိုက်ရှာလာရ။ရွာနေရွာအကြားဇီဒီတီယာကုန်းကမှုတွင်ဒါ၏အဖြစ်ဆိုးကိုတွေ့လိုက်ရပါတယ်။မဲတင်မှာငိုကြွေးနေရမှချက်ချင်းရက်သွားကငွေဆောင်ဤနောက်ကျောမှစိုက်နေသောမြားကိုဆွဲနှုတ်ကသူမလဲပင်အားထိုးဆိုင်လိုက်ပါတော့တယ်။မဲတင်မှာမသေးခင်တွင်ငါသည်ငါချစ်သူကိုအသက်ပေးခဲ့သည်ငါချစ်သူကလို့ရင်ငါအလုံးအားဒီနေရာကရွှေ့သူများသည့်အသေးဆိုးနှင့်တည်ကြရမည်မဲတင်မှာကြောင်မက်ဖွေရာစိမ့်စားတိုက်ပြီးငွေဆောင်ပြီးမှမျက်စိကြီးပြူးထွက်ကအသက်ပြောက်သွားပါတယ်ထိုအခါမှနှစ်ဖက်လူကြီးများတတိဝင်လာကသမီးရဲ့အဖြစ်ဆိုးလိုက်တာအဘရဲ့အဖြစ်တွေပါငွေဆောင်ရဲ့အလုံးအားရွာမြောက်ပိုင်းအားယူသွားကမိသည်ဆိုလိုက်တယ်မဲတင်ရဲ့အလုံးမှာကရွာတဲ့ရွှေရမိုးကျိုးတွေပြက်လျက်စည်းတွေလက်ကရွာသားအချို့မိုးကျိုးရထိပါသွားကြပါတယ်ဥရွှေပါမှာသမီးအလောင်းအားရွှေမရသည့်အဆုံးနှောင်းလူများအလွယ်တကူရွှေနိုင်ရန်ကြောက်တလားတစ်ခုစီစဉ်ကထိုနေရာတွင်ပင်မြောက်နှံလိုက်ပါတယ်ဥရွှေပါမှာလည်းထိုစိတ်နှင့်ပင်ကွယ်လွန်သွားခဲ့တယ်ဒီကြားထဲနှစ်ပေါင်းများစွာထိုအလောင်းအားတူးဖော်သူမှန်သမျှအကြောင်းအမျိုးမျိုးကြောင့်အသေးဆိုးနှင့်အသေးချရပါတယ်တကြည်တကြည်ဦးငွေဆောင်မှာလုံနိုးခံလိုက်ရတာကြောင့်နိုးလာတယ်။မေတင်ဘေးရမေတင်လေတကြီးရဲ့အာလုံးဒုက္ခရောက်ကုန်ပြီ။တကြီးကနားမလည်နိုင်စွာကြည့်ပြီးဘလို့ရဖြစ်တာလဲ။ခွေးပုခွေးပုတို့အဖွဲတကြီးကြွက်နေစကားမဆုံးခင်အပြေးအလွားထားကြည့်ရရုပ်ပြက်စင်ပြက်အသက်ပြောင်နေတော့ခွေးပုလူလေးယောက်တွေ့ရပါတယ်။ဟင်ခွေးပုရောခွေးပုကိုရှာခွေးပုကိုရှာတွေ့လိုက်တော့လဲခွေးပုမှာကြောင်ခြောက်ချားတွေပြောကစိတ်မူမမှန်တော့ပါ။သူတို့အဖွဲညနေကလေးကအလောင်းကောင်ခန္ဓာကိုယ်ကရွှေငွေကြောက်တံပရံများတွေကိုလောဘတက်နေကြတာအားလုံးအဲ့ချိန်တွင်လောဘစောကတ်ကအကြံစီကိုအကောင့်ထဲပေါ်ကြရာအခုတော့မဖြစ်တင်တာဖြစ်ရပြီအလောင်းများအားရွာပြင်တင်းချိုင်းသို့စောင်းယူတချို့လိုက်ပါတယ်ခွေးပူမှာအာတကယ်မှမလာနဲ့အမျိုးစုံအော်ကအယူတယောက်လိုခုံပေါက်ပြေးလွားနေလေတော့တယ်။ရွာရှိလူကြီးများကဒီအလောင်းကောင်ကိုဘယ်လိုလုပ်မလဲ။လူတွေအနေရရှိလာပြီးအခုဆိုအမြင်ငိမ့်ချန်ခဲ့တဲ့ကျုပ်တို့ရွာလေးတေပြောက်အပြက်စည်းတွေရှိလာပြီ။ဒီအလောင်းကောင်ကိုနေရာရှိမယ်။
စီဒီဖြစ်အောင်တည်ရမယ်။အလောင်းကောင်ပစ္စည်းတွေကိုထပ်ပနာထည့်မယ်အများဝင်မယ်။ခက်တာဒီအလောင်းနဲ့ပတ်သက်လို့ဘယ်သူမှမလုပ်ရတော့ဘူး။ကြုပ်ဦးဆောင်လုပ်ပါမယ်။ကျင်းမွာကူညီပေးရင်ရပါပြီ။အလောင်းရွှေမြင့်နေကြောက်တလားကြီးအားကျိုးရည်နဲ့တောင်းတောင်ကအပေါ်တင်ရန်စီစဉ်ထားတယ်။တကြီးတယောက်သာကျင်းထဲမှာတကြီးတီအလောင်းကောင်နာကတ်သွားရင်မေတ္တင်မောင်ဒီတနာပြူတာကူညီပါ။ကျိန်စာလေးပြေးချိန်တက်ပါပြီ။ဒီနှစ်တရားလုံးမေတ္တင်ကိုစောင့်စီမိတဲ့အတွက်မောင်ကြီးကိုခွင့်လွှတ်ပါကိစ္စရီအားလုံးပြီးရင်မောင်ကြီးနဲ့မေတ္တင်ငြိမ်းချမ်းတဲ့နေရာလေးမှာတူတူရှိကြမယ်အလောင်းကောင်ဤမျက်လုံးစီမှာကြာလာတော့မျက်ရည်ဆက်ကိုတကြီးငွေဆောင်မှလွှဲရင်ဘသူမှမမြင်လိုက်တကြီးအလောင်းကောင်ဤမျက်လုံးကိုမိတ်လိုက်ကလဲပင်မှအများတိုင်းကိုဆွဲနှုတ်လိုက်ပါတယ်ကဲအားလုံးကြောက်တလားကိုတင်မယ်ဝိုင်းဆွဲကြတကြီးရဲ့အော်တန်ကြောင့်ရွာသားများဝိုင်းဆွဲကြရာအလောင်းကောင်နဲ့ကြောက်တလားမှာကျဲမော်အလွယ်တကူရောက်ရှိလာခဲ့တယ်။အလောင်းကောင်အားရွာပြင်သိမ်းကျိုင်းတွင်တချို့ပြီးနောက်အလောင်းပေးတွင်အုတ်ကူအလုပ်တလုံးအားထပ်မံစီစဉ်လိုက်တယ်။ထို့နောက်ဖျားဖက်နှက်ချပြီးအလောင်းကောင်မှရွှေငွေလက်ဝတ်ရတနာများထပ်ပနာကနေမအားနာမအားဈေးဒီတင်လိုက်တာတစ်လအတွင်းမှာပဲဈေးဒီတော်ကိုဖူးမြော်လိုက်ရပါတယ်။ဈေးဒီတော်ထီးတင်ပြီးညမှာပဲတကြီးဦးငွေဆောင်မှာဘာယောဂအနာတရားများမရှိပဲအိယာတဲ့တွင်ကွင်းလုံးသွားလေတယ်။ကျွန်းဒီမှာတကြီးအကြောင်းစုံရှင်းပြ၍တကြီးအားမေတ္တရဲ့ဘေးအုပ်ကူအလွန်မှာတကြူလိုက်လေတယ်။တရွာလုံးဝမ်းနဲ့ယူကျိုးမရရှိတော့လေကျွန်းဒီမှာတကြီးတို့ကဝမ်းသာပါတယ်။အခုဆိုတကြီးတို့ချစ်သူနေအောင်ငြိမ်းချမ်းရာရောက်ရှိနေလောက်ပြီ။ကျွန်းဒီမှာအဖိုးကျွန်းဒီဖြစ်လာတဲ့အချိန်ဒီသစ္စာတရားကြီးမားသောလွမ်းမောဖွေရဇလံကိုတတောင်းတညာပုံမြင်အဖြစ်ပြောနေမိပါအောင်မည်။ဒီနေ့ကျွန်တော် Facebook အသုံးပြုနေရင်မိတ်ဆက်စာဝင်လာတဲ့ကိုကြားရပါတယ်။ဖွင့်ကြည့်လိုက်တော့ညီလေးတယောက်ထံမှမိတ်ဆက်စာဖြစ်တယ်။မင်္ဂလာပါဆရာ။ကျွန်တော်ကဆရာရဲ့ပရိသတ်ပါ။ဆရာရဲ့စာတွေဟိုနေ့ကဖတ်လိုက်ရတယ်။အားပေးနေပါတယ်ဆရာ။ဖြစ်ချင်တော့လူကနည်းနည်းနှုံးနေတယ်။ပရိသတ်တွေနဲ့စကားပြောစင်စိတ်သိမ့်ရှိ။တချို့လာရစ်နေကြတဲ့ဖြစ်လက်ခံစကားပြောရင်ကိုယ်မှာဒုက္ခတွေတွေ့ရလိမ့်ရှိတယ်။စကားပြန်မပြောလေတမျိုးထင်ပြန်နေမတက်နိုင်ပါတို့တော့ယဉ်ကျေးစွာစကားပြောဆိုလာတော့ညီလေးကိုအနှင်းငယ်စကားပြန်ပြောဖြစ်တယ်ညီလေးပြောစင်တဲ့စကားကိုရေးထားခဲ့လေတိတ်မအားဘူးဖြစ်နေတယ်အခုကိုနားလေခွင့်လုပ်ပေးပါအားတဲ့ချိန်စပြန်မယ်ရတယ်ဆရာကျေးဇူးပဲညီလေးထို့တို့ပြောပြီးလိုင်းပေါ်ကဆက်လိုက်ပါတယ်ညဘက်လိုင်းပေါ်ပြန်တဲ့ချိန်တွင်ပို့ထားသောစာရီကိုဖတ်ကြည့်မိရနေကင်းတော့ကစကားပြောခဲ့တော့ညီလေးပို့ထားသောစာကအနှင်းငယ်များနေသဖြင့်ဖတ်ကြည့်မိလျာသူကြုံတွေ့ခဲ့ရသောအဖြစ်အပျက်များကိုနေရက်လိပ်စာဖြစ်ပျက်ပုံအပြည့်စုံရေးထားသည်ကိုတွေ့ရတယ်။စာပြီးသည့်ဆုံးသူတို့ကြုံတွေ့ရသည်မှာဘာကြောင့်ဖြစ်ရသလဲ။အောင်လန်းနဲ့လောက်တာဟုတ်သလားဟုမေးထားပါသေးတယ်။အပြည့်စုံကိုအခုလိုစီလီယောသလိုပြန်လည်ရေးသားလိုက်ပါတယ်။ကျွန်တော်နာမည်ကြည့်ဆုံးအေးပါအခုအောင်မင်္ဂလာအဝေးပြေးကဝင်မယ်ဂိမ်မူးလုံနေပါတယ်အခုဖြစ်ပျက်ကကျွန်တော်ခဏတန်းចောင်းသားဘွားကတကယ်ကြုံတွေ့ခဲ့ရတဲ့ဖြစ်ရမှန်ပါကျွန်တော်ရဲ့ဇာတိကတော့မန္တလေးကဖြစ်ပြီးအဖိုးနာမည်ကဦးတင်အေးဆယ်မြောင်းဝန်ထမ်းတူပါလွန်ခဲ့တဲ့25နှစ်ကဆယ်မြောင်းဝန်ထမ်းဆိုတော့ခြံွက်တစ်ခွက်ရလိုက်ပါတယ်အဲ့ဒီခြံမှာပြင်းတော်အိမ်လေးနဲ့နေရပါတယ်နောက်ပိုင်းစီးပွားဖြစ်ထွန်းလာတော့မန္တလေးမြို့တော်ဘဆိုင်ရာတက္ကသိုလ်နာမှာနှစ်ထပ်တိုက်အိမ်ဆောင်ပေးနေနိုင်ခဲ့တယ်။နှစ်ထပ်တိုက်ကအပေါ်ထပ်မှာခန်းလေးခန်းအောက်ထပ်မှာခန်းနှစ်ခန်းရေချိုးခန်းအိမ်သာစသဖြင့်ပြပြဆုံဆုံလေးနဲ့ပေါ့။အဖေကတော့လိုက်ကောနဲ့မန္တလေးကိုတစ်ကုံကားမောင်းနေ။အဲ့ဒီတုန်းကကျွန်တော်တို့မိသားစုကတီငိန်အေးချမ်းနဲ့မိသားစုလေးပေါ့။ချောင်းနဲ့အကြမှာမထင်မှတ်ပဲကျွန်တော်တို့စီကိုကံကြမ္မာစိုးတွေကြောက်ရောက်လာခဲ့တယ်။အဲ့ဒီတုန်းကကျွန်တော်ကခုနှစ်တန်းចောင်းတာကျွန်တော်အဖိုးကစိတ်ထားသဘောကောင်းတဲ့သူပါရရေးရွာရေးတာရေးနာရေးတွေဆိုအမြဲတောင်းနေကြအကူအညီပေးနေကြဒါပေမဲ့အဖိုးမှမကောင်းတဲ့အကျင့်တစ်ခုရှိတယ်အဲ့ဒါကစကားပြောရင်အပေါက်ဆိုးလေးရှိတယ်နှုတ်ကျန်းအာကျန်းစကားပြောရင်ဘူးကလန်တမကြားပြတ်ပြောရအောင်မယ်ကျွန်တော်ရဲ့အဖိုးကအိမ်တွင်းနဲ့ဆင်ထားတာပူဇော်ပါတာတယ်အဖိုးစည်းဝါဖြစ်တာအိမ်တွင်းကြောင့်လည်းပါတယ်လို့ပြောတယ်အဲ့ရဲ့ဖျားကန်းတောင်းလေးမှာနတ်စိန်ကိုအသေးချထားတယ်။
တနေ့ပေါ့ဗျာအဖိုးကအပြင်မှာအမျိုးသမီးကြီးတူနေရန်ဖြစ်တယ်။အဲ့ဒီအမျိုးသမီးကပွဲစားတူပါအပေါင်ဆိုးတဲ့အဖိုးနဲ့ဆက်ဆက်မကန်တဲ့အမျိုးသမီးဆိုတော့ရံပွဲရအတော်စကားများတော့တယ်။နင်းလားငါလားတွေဖြစ်ကုန်တယ်။ပြဿနာကအဲ့ဒီရံပွဲကစတယ်လို့ပြောရမယ်။အဲ့ဒီအမျိုးသမီးကထူးဆန်းတယ်။အဖိုးနဲ့ရံဖြစ်ပြီးဖြစ်နေပေမဲ့နောက်တော့အခေါ်အဝေါ်နည်းနည်းချူတာပြီးအေးအေးတတနဲ့ပြန်လဲခေါ်ကြပြောကြပြန်တယ်။တကယ်တော့အဲ့ဒီအမျိုးသမီးကအဖိုးကိုပြန်လဲလက်စားချေဖို့အကွက်စင်နေတယ်ဆိုတာကျွန်တော်တို့မသိခဲ့ပါဘူး။အိမ်မှာအလူအတန်းတစ်ခုပြည့်လို့ရင်အဲ့ဒီမိမချေကိုဖိတ်ပါသေးတယ်။သူလည်းအေးစစ်စစ်လာတယ်။ဝိုင်းဝကူညီပါတယ်။မကြပါဘူး။အလူပွဲပြည့်လို့ပြီးမကြဘူး။ကျွန်တော်အဖိုးအပြင်ကနေပြန်လာမှာကောင်းမှုတယ်ကောင်းမှုတယ်နဲ့လူးလိမ့်နေအောင်ခံနေရတော့တာပဲ။အဖိုးကကျမကြီးတောင်းတောင်းမြည်နေတဲ့သူပါ။အခုဘာဖြစ်နေမှမသိပါဘူး။မေးလို့လည်းမရဘူး။ပြီးတော့ဝမ်းတွေခဏခဏသွားတယ်။ဝမ်းသွားလုံးလို့အာအိမ်တွေပြက်ပြီးအဖေနဲ့တွဲခုံရတဲ့အထိဖြစ်လာတယ်။ဈေးရုံသွားမယ်လို့တော့ဝမ်းသွားပြန်တယ်။အဖိုးမျက်နှာကလည်းခက်ထန်နေတယ်။အခြေအနေဖြစ်ပြက်နေတာကအလွန်မျက်စံပါတယ်။တချိန်မှာပေါ့ဗျာ။အဖေကအဖိုးကိုအိမ်သားစီကိုတွဲဖို့အပြင်မှာစောင့်နေတော့အိမ်သားထဲမှာအဖိုးကတောင်းကျမ်းနေပါရောလား။တုံအောင်တုံတုံနဲ့ဖြစ်ကုန်ပါတယ်။အဖိုးကအိမ်သားနေရန်တွေတကားတွေကိုခေါင်းနဲ့ဆောင်ဆောင်တိုက်တယ်အဖေတို့လူကြီးတွေလည်းအိမ်သားတွေကအဖိုးကိုကဲထုတ်ဖို့အတင်းကြိုးစားကြပါတယ်ဒါပေမဲ့မရတော့ဘူးဈေးရုံတောင်မရောက်တော့ပါဘူးတရက်တည်းမှာပဲအဖိုးတယောက်တည်းကဘာပြက်တယ်လို့ဝေဒနာမျိုးစုံခံစားရပြီးဈေးရုံသွားချိန်တောင်မရတော့ပဲဘဝတစ်ပါးတို့ပြောင်းရွှေ့ကွယ်လွန်သွားပါတယ်ကျွန်တော်အတွက်အန်အော်ကြောက်လန့်ဖွယ်ရအမတ်တရနေလေးတစ်နေ့ဖြစ်ကြန့်ရှိနေခဲ့ပါတယ်အဖိုးဘာတွေပြင်မှန်းကျွန်တော်တို့နားမလည်နိုင်ကြဘူးအဖိုးဆုံးပြီးတပတ်အကြာမှာကျွန်တော်နဲ့ကျွန်တော်အဖေရဲ့အမယောက်ျားဦးလေးကြီးနဲ့အိမ်ပေါ်တန်ရှင်ရေးပြုလုပ်ကြတယ်။အဲဒီမှာဘာတွေ့ရတယ်လဲဆိုတော့အိမ်တွင်းနဲ့ဆင်အောင်ပါဗျာ။နန်ကရိုင်ကျွေးကောင်းပုံစံလိုအယုတ်တစ်ခုဖွက်ထားတာတွားတွေ့လိုက်ရတယ်။အယောင်ကအမေယောင်စက်ကူအထုံနဲ့ပတ်ထားတယ်။လက်ရံကအတော်ကောင်းတယ်။ကျွန်တော်အိမ်မှာအိမ်တွင်းနဲ့ထားပေးမယ်။နန်ကရိုင်မေတော်တော့မရှိဘူးခင်ဗျာ။နန်ကရိုင်မေတော်ကပကိုးမေတော်ပါ။အောက်ပြည်အောက်ရွာပကိုးဘက်မှာပူဇော်ပတ်သားကြတယ်။38မင်းနဲ့အပါဝင်မယ်အတွင်38မင်းလားအပြင်38မင်းလားတော့မသိဘူးမထင်မပဲကျွေးကောင်းရုပ်ကိုကျွန်တော်တို့အိမ်တွင်းနဲ့ဆင်မှာလာတွေ့နေတယ်ဦးလေးကလော့ဂီပဲအနှဲငယ်လိုက်စားတယ်တရားလေးထိုင်ဘူးတယ်အင်းလေးရေးဆွဲဘူးတော့ဒါဖို့အွန်လိုင်းနဲ့တိုက်သွားတာဒါနဲ့ဦးလေးနဲ့ကျွန်တော်ကျွေးကောင်းရုပ်ကိုယူပြီးအိမ်ရှိမှာမီးရှို့မလို့လောက်ကြတယ်အဲ့ဒီမှာထူဆန်းတာကျွေးကောင်းရုပ်ကိုမီးရှို့တော့အလိုလိုနေထကုန်ပါလေရောမျက်လေးပြနေတလားထင်ရတယ်တမဲကျွေးကောင်းရုပ်ကအလိုလိုထခုံနေတယ်။ဒါနဲ့ဦးလေးကကျွေးကောင်းရုပ်ကိုလက်နဲ့ကင်ပြီးမီးရှို့လိုက်တော့မှမီးလောင်ပြကျသွားတယ်။အားလုံးပြီးတော့ဦးလေးကအဖွားဝင်နေတယ်။ဒါအိမ်တွင်းကိုတော့နဲ့နန်ကရိုင်းမေတော်ကိုကိုက်ဆင်ပြီးအသေးတိုက်သွားတာ။ပြန်လို့မလား။မလုပ်တော့ပါဘူးကွယ်။သူအားကိုယ်သူနဲ့သူနေပါစေ။အဲလိုဖြေသိမ့်ပြောသွားပါတယ်။အဖွားတီးခံခွင့်လွတ်ပြီးဒီကိစ္စအောင်မိထားဖို့ပြောဆိုဆုံးမပေးတယ်။ကျွန်တော်တို့တိုက်အိမ်မှာထူးဆန်းတာတွေအများကြီးကြုံရပါသေးတယ်။ကြုံရင်ပြောပြပါအောင်မယ်။အဖိုးမရှိတော့တဲ့နောက်ပိုင်းကျွန်တော်တို့အိမ်ကစီးပွားရေးတွေတရိပ်ရိပ်နဲ့တော့ကျဆင်းသွားတော့အဲ့ဒီတိုက်အိမ်ကြီးကိုအပြီးရောင်းထုတ်လိုက်ရပါတယ်။အဖိုးထိသွားတဲ့ကိစ္စကထူးဆန်းအံ့ဩကြောက်လန့်စရာအဖြစ်နဲ့အမတ်တရအဖြစ်ကျွန်တော်မေးလို့မရတာအခုထိပါပဲဗျာ။အဲ့ဒါပါပဲဆရာ။အော်။စိတ်မကောင်းစရာပဲကွာ။တကယ်ဖြစ်ရမှန်းဆိုရင်တောင်ယုံရခံနေတယ်။မယုံရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကျွန်တော်နေခဲ့တဲ့တိုက်အိမ်ပုံစံကိုပြရမလားဆရာအမေလည်းရှိနေပါသေးတယ်အဖွားတော့မရှိတော့ဘူးရပါပြီညီလေးအဲ့လောက်မလိုပါဘူးရှိသေးတယ်ဆရာအဖွားသေးပြီးရနောက်ပါအဲ့ဒီအိမ်မှာထူးဆန်းတာတွေအများကြီးရှိနေသေးတယ်ဆရာစီကိုစားစီပြီးပို့လိုက်မယ်အေးဟုတ်ပါပြီကျေးဇူးပါညီလေးဟုတ်ဆရာဒါနဲ့အဲ့ဓာတွေကအောက်လန်းနဲ့အလုပ်တာလားဖြစ်နိုင်ပါလေအောက်လန်းပညာမှာတချို့အစွမ်းထက်တဲ့ဆရာတွေက38မိန်ကိုစီစားနိုင်စွမ်းရှိကြပါလေ38မင်းမော်ပညာဆိုပြီးပညာရပ်တစ်ခုရှိပါသေးတယ်။အဲ့ဒါအပြင်38မင်းကိုအထက်အလဲခုလက်အောက်ဆိုပြီးအမျိုးမျိုးရှိပါသေးတယ်။38မင်းကိုလူတလူအတိုက်ပညာမှလည်းသုံးတလူခုခံကောက်ွယ်ရေးပညာစောင့်ရှောက်ရေးပညာရပ်တွေမှလည်းအသုံးပြုကြပါလေ။မတည့်သူတွေကိုမတည့်အောင်အစီရင်နဲ့ပြုလုပ်ပြီးအတိုက်ဖြစ်အောင်ပြုလုပ်ကြတော့ခံရတဲ့သူကဘာမှမသိပဲခံလိုက်ရတာပေါ့။ပညာရပ်တွေကကျေပြန့်နေနေတယ်ညီလေး။လောကမှာကိုမသိနိုင်တဲ့ပညာရဲ့အစွမ်းတွေကအများကြီးပါဟုတ်ကဲ့ပါဆရာအေးအေးနောက်မှာတွေ့ကြတာပေါ့ဟုတ်ကဲ့ပါဆရာအခုလို့ပြန်ပန်းခံစာစီပို့ပြီးတော့ပြောပြပေးတဲ့အတွက်ကျေးဇူးတော့
ရပါတယ်ဆရာ။ဆရာကိုလည်းကျေးဇူးတင်ပါတယ်။နောက်မှတွေ့ကြမယ်။ဟုတ်ကဲ့ပါဆရာ။အဲ့ဒီနောက်တွင်ကျွန်တော်မှတွေးဆရာရေးဆရာများစွာကြံခဲ့ပါတယ်။အော်။လောကဟူသာရွတ်စုံနေမိပါတယ်။အိမ်တွင်အတိုက်ကကြောင်မတ်ဖွေရာကောင်းလီစွာတကားဟုတွေးမိကအခုအဖြစ်ပြက်ကိုပြောပြသောညီလေးပြည့်စုံဤခေါ်ရာဇာအားကျေးဇူးတင်ပါကြောင်းပရိသတ်များရှင်ဆက်လက်ပြီးတော့လဲစိတ်ဝင်စားဖွယ်ရာပရာလောကဖြစ်ရဆန်ကျဲဝိထုဇလန်လေးတွေကိုထောက်လွှင့်တင်ဆက်ပေးဦးမှာဖြစ်တာကြောင့် Magic School Official Channel ကနေထောက်လွှင့်ပေးနေတဲ့ဇလန်လေးတွေကိုဝင်ရောက်အားပေးနိုင်ကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်